Wa ka yi we lan ne twe. Tadda loka yi tikhu lo ha. Lan jang ne twe ga ni bi ro. Bawa ka yi wo shao lan ni ja la phit de. Yi di pogo we phit phit. Bawa le yang la lo shin di lan jang ne twe. Tikhu ku yue che bi ro. Shao lan ya la phit de. Du de ri ha be lan ga shao ni da le so ko ba ko. Sie sehen ja, Destination, Schwäche, nein, gut. Sie der Bogoha, allon anebi, allon nebido. Schwäche, nein, jemme, sie der Bogori, allogama, miare. Miare, lanyon de Tatuegaro, ponyo, toataja bido. Now lanyon de Tatuegaro, toaduha, allon nerebo. So with amu, non nere, lanyon de Tatuegaro. Loga jima. Lanyong, Shao Lana, Ma Dalusi, Soma Doka Yota. Manganet Lanyong, who show me we solution, Chana Doka Yar. A ma mantibu suraha, Vedama Yichi. A ma mantibu jaro. Pinyasi Durogong, Boguru ye. Lanyong, Jadamua, Arichema, Long Yichi. Maholo, Lama, who show me we so, Doka Yar. Logama, yes, of ya, puenare, surekama. Pohusana, hitaya. Tarwa, amyadre, juicy wapchetumu. Pohusana, dukaya. Tarwa, amya, chana, bohusure. Utichene puena. Ludare, maleve. Lanyangu, pian, nainde. Pogodu, pogum, yam, yasura. Yamayankama, bora. Yes, of Yalu Lanyangu Mamanganga for Yabi Tarwari Usong Dare Nebanti on Bosom Bede Lam Muse Rajaro Kababom Yam Yaswa Jama Kade Yam Chita Ero Luran Lureha Tada Loga Ye, a Jew Beauty Boko, Chichima Chit. He done it to Carlo Sore Sagalon Aloha Drepetara. He does a chinny gowny who corre. Two cars are a two chinny gown young yassi lade. A simpy moo, pure. Pure shin chan yi moo. Dinaku, madu, two car, he does a juicy boilu. Other yammy, be only she janago. Two cars are a chana. Eddie Nakua, drepetara, bajon drepetara than lelusui. He does machine. Dukha ma phit nai hita sura a chang dia dukha sura a chu dia hita ko belo ha hita kho rong so upama me siwa usan sha bwe de pogo ri ha ayang we sin pye mu ga hita sin pye chin chang ngwe je tana ya shi bi sait chan da mu ga dukha lo so lo de paw no da yang yi we da ba ga hita dukha Sabuhi loaded Boguchi, Molly without me, Viro Sabuhi loaded, Molly without Kaunyeni, Hida Sabuhu Omyeni, Dukal Omyeni Yala, Duka, Chini Kaunu, Rusu, Pinya Share Boguri Jaro, Pinya Demo, a queen, Lani, Shinichi, Seagong, Jongoni, Shinichi, Eraga, Hida. Then you lay low, daddy, lad, a pianago, jump you be boama, simbi, da, duca. He done that ducasa, naku, miran shit. Oh, who she, eh? Gling at the yaha. Jump a man, deche. Me was a gago, not on ye, lay maje. So that he got. He died.
ပညာတတ်ဖြစ်လာပြီးတော့ရာထူးကုန်သိစိစိတ်နေရရှိလာခြင်းအကြောင်းပြုပြီးတော့ဝန္တာကြည်နွေးရတာကဒုက္ခလို့အဲ့တော့ဟိတဒုက္ခဆိုတာအများနဲ့တွေ့ဖက်နေတယ်နော်ဖျားပွင့်လာတာဟိတအတွက်ပွင့်လာတာဖြစ်တယ်ဟိတဖြစ်မှဒုက္ခဆိုတာဖြစ်တယ်ဒါမှမဟုတ်မြတ်စွာဘုရားကတရားဝါဒီကိုကဲတင်တဲ့အခါမှာ ဟိတေဘောဒနေနာအဟိတာသနိဝဒနေနာတတ္တနံဘယံဟိန္တတိဘုရောဆိုပြီးတော့ကိုယ်ကရဖြစ်မှုနဲ့ပတ်သက်ပြီးတော့ရှင်းလင်းဖို့ပြထားတဲ့စကားမတ္တမထင်ရှားတရားတွေကိုကဲတင်တာပဲပုံနဲ့ကဲတင်တယ်လို့ဆိုရင်တရားတွေရဲ့တဏမဟိတဆိုတဲ့အခြေအနေကောင်းတွေကိုဖြစ်ပေါ်စေတယ်အဟိတဆိုတဲ့အခြေအနေဇိုးတွေဖယ်ရှားပေးတယ် ဒုက္ခကိုတိုက်ရိုက်ပေးလို့မရဘူးလို့ဆိုလိုတယ်ပေါ့နော်ဒုက္ခကိုတိုက်ရိုက်ပေးကဲဒီပိဋကတ်ထဲမှာပါတဲ့ဝေကြည်တနာတတ်နိုင်တဲ့မိသားစုတွေကိုသားသမီးကိုပညာတတ်ဖြစ်စေခြင်းညတာဆန္ဒခြင်းတော့တူကြတယ်ဆန္ဒခြင်းတူတယ်ဝေကြည်တနာပြည့်စုံမှုမပြည့်စုံမှုသာကွာမယ်အဲ့ဆန္ဒတူတဲ့မိသားစုတွေဟာ ပတ်စံရှိသူရောမရှိသူရောကိုသားသမီးကိုပညာတတ်ကြီးဖြစ်အောင်လှုပ်ပေးနိုင်သလားလို့ဆိုတော့အုံဖွဲ့ဆိုပြီးမှန်းပြီးဘယ်သူမှလှုပ်ပေးနိုင်ဘူးလှုပ်ပေးတာဘာလှုပ်ပေးနိုင်တော့လှုပ်ပေးနိုင်တဲ့အတိုင်းတာတစ်ခုကိုပြောပါဆိုရင်ကြောင်းကောင်းကောင်းထားနိုင်တယ်ဆရာကောင်းကောင်းစီအပ်ပေးနိုင်တယ်တကယ်သူကိုကောလိပ်ကောင်းကောင်းရှာပြီးတော့ထားမယ်ပတ်စံအကုန်ကြခံပြီးတော့အပ်ပေးမယ်ဒါပဲလုပ်နို
ပြန်လာပြီးလို့အဘယ်ငယ်ကြပြီးသွားတဲ့ပုဂ္ဂိုလ်တွေကဖះเจ้าတော့မဟုတ်ဘူးသူတို့ရဲ့လောက်ရเจ้าမဖြစ်တယ်ဖះကတော့အားလုံးအတွက်ပွင့်တာမှန်တယ်ဥပမာစဉ်းစားကြည့်မြန်မာနိုင်ငံမှာမေခမေလိခမျက်နှာတွေပေါင်းဆက်ပြီးတော့စီစဉ်လာတဲ့အေယဝရီမြစ်ကြီးရှိတယ်အဲ့ဒီအေယဝရီမြစ်ကြီးကမြန်မာလူမျိုးတွေရဲ့စီးပွားရေး တင်းနန်းဆိုင်ပြိုးရေးစတဲ့ဖြင့်တိုင်းပြည်အတွက်တာယာဝပြောမှုကိုအကျိုးပြုနေတဲ့မြစ်ကြီးဖြစ်တယ်ဒီမြစ်ကြီးကိုတောင်းစားပြီးတော့လူတွေဟာသက်ရှင်နေကြမှန်တယ်မြစ်ကြီးဟာမြန်မာလူမျိုးတွေအတွက်အကျိုးစီးပွားကိုဖြစ်ထွန်းစေတယ်ဟိတာဖြစ်တယ်သို့တော့အဲ့ဒီအေယဝရီမြစ်ကြီးထဲမှာနှစ်စဉ်နှစ်စဉ်ရေနစ်တည်တဲ့လူတွေမရှိဘူးလားရှိပါတယ်အဲ့ဒါမြစ်ကတတ်တဲ့လူပြောရမလားဆို เนาะမြစ်ကြောင့်တည်တာတော့မှန်တယ်လေသူနဲ့ပတ်သက်ပြီးတည်ကြတာပဲသို့တော့မဆင်မခြင်းလှုပ်တဲ့ပုဂ္ဂိုလ်ရဲ့အပြစ်သားလင်းဖြစ်တယ်မြစ်ရဲ့အပြစ်မဟုတ်ဘူးယေရှုဗျာပွင့်လို့နိုင်ရနိဗ္ဗာန်ရောက်ရှိသွားကြတဲ့ပုဂ္ဂိုလ်တွေဟာလမ်းမှာမော်ရှောက်တဲ့ပုဂ္ဂိုလ်တွေသာဖြစ်ပြီးတော့ယေရှုဗျာကိုဆန့်ကျင်မဲ့လှုပ်ပြီးငရဲရောက်သွားတဲ့ပုဂ္ဂိုလ်တွေကြတာ သူစီနဲ့သူသွားတာဖះเจ้าတော့မဟုတ်ဘူးလို့ဒီလိုနားလဲရမှာကောတော့ဗျာဆိုဗျာကတော့အလုံးအတွက်ပွင့်ပြီးပွင့်ပြီးလောကမှာအများကောင်းကျိုးကိုဆောင်ရွက်နိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ကအလွန်ရှာပါတယ်ဒီလိုအများကောင်းကျိုးကိုဆောင်ရွက်နိုင်ဖို့ဆိုတာဟာမိမိကိုယ်တိုင်လည်းပဲသိရှိနားလဲတတ်ကြွနဲ့ပုဂ္ဂိုလ်ဖြစ်ရမယ် မဟုတ်လို့ရှိရင်အများကောင်းကျိုးဆောင်ရွက်နိုင်မှုမြတ်စွာဘုရားဟာအများကောင်းကျိုးဆောင်ရွက်နိုင်တာကရုဏာနဲ့ပညာနှစ်ဖက်ဆုံးရှိနေလို့သာဖြစ်တယ်အကျဉ်းတရားလည်းရှိတယ်ပညာလည်းရှိတယ်အကျဉ်းတရားရှိသည့်အတွက်ကြောင့်တရားတွေရဲ့အကျိုးလုပ်ဖို့ရမနေစိတ်မှုပညာရှိသည့်အတွက်ကြောင့်တကယ်အကျိုးဖြစ်ထွန်းတဲ့နိလန်းတွေကိုသိရှိပြီးတော့ဆောင်ရွက်တာဖြစ်တယ် အကျဉ်းအရရှိပါရဲ့ပညာမရှိဘူးဆိုလွဲမှာကုန်ပညာရောရှိပါရဲ့အကျဉ်းအရမရှိဘူးဆိုရင်လည်းမလုပ်ဘူးအကျဉ်းအရနဲ့ပညာနှစ်ပါးဆုံးရှိသည့်အတွက်ကြောင့်ယေရှုဗျာသတ္တဝါတွေရဲ့အကျိုးစီးပွားဆောင်တယ်ယေရှုဗျာရဲ့တပည့်သားတွေဟာလည်းပဲယေဟောဝါဟောကြားတဲ့တရားတော်တွေကိုသင်ယူကြပြီးတော့ မိမိတို့သိရှိတဲ့တရားတွေကိုဟောပြောဖြန့်ဖြူးပေးတာလည်းပဲဘဟုဇနာဟိတာပဲเนาะအများကောင်းရွတ်ဖြစ်ပေါ်စေတယ်လို့ဆိုပါဆိုရှန္နနာမထေမြတ်ကရှင်းရှင်းလင်းလင်းမိတ်ကြတာရှိတယ်ဘဟုတုတော်သုတတရောကောတာရခောမဟေတိနောဘဟုတုတဆိုမိမိကိုယ်တိုင်ကပိဋကစာပြ မြတ်စွာဘုရားဟောတာတဲ့ဆုံးမတရားတော်တွေကိုအများကြီးသင်ထားတယ်။သင်ထားရုံနဲ့မကဘူးဓမ္မတော်ရှင်နဲ့နှလုံးထဲမှာရောက်အောင်ဆောင်ထားတယ်။သင်လည်းသင်ထားတယ်ဆောင်လည်းဆောင်ထားတယ်။ကောတာရခောမဟေတိနောမြတ်စွာဘုရားရဲ့အဆုံးအမတရားဆိုတဲ့ ရတနာတွေကိုထိမ့်သိဆော့ဆော့တယ်။နော်။ဘာနာရာကြီးကိုမြတ်စွာဘုရားဟောကြားထားတဲ့တရားဆိုတဲ့ဓမ္မရတနာတွေကိုထိမ့်သိဆော့ဆော့တယ်။အဲဒီလိုပုဂ္ဂိုလ်မျိုးကိုရှာနာနာကပါခေါ်။စက္ခုသဗ္ဗတလောကတသတ္တလောကကြီးတစ်ခုလုံးရဲ့မျက်လုံးမှာလို့တင်စားပြောတာ။မျက်လုံးဆိုတာဘလောက်အရေးကြီးတယ်ဆိုတာအားလုံးသိကြတယ်။ မျက်လုံးရှိမှအင်းကြရီမြင်နိုင်တယ်အကောင်းဆုံးရွေးချယ်တယ်နော်မျက်လုံးမကောင်းရင်မျက်မှန်တော့တတ်ရသေးလေကြည့်တာဘဝခရီးသွားတဲ့အခါလည်းပဲမျက်လုံးနဲ့ပဲကြည့်ရတာပဲမဟုတ်လားမျက်လုံးဆိုတာဒီနေရာမှာအသိဉာဏ်ကိုပြောတာနော်စက္ခုသဗ္ဗတလောကတအဲဒီလိုစာတပ်ပေတပ်ပုဂ္ဂိုလ်မျိုးဟာ ရှင်နန္ဒကပြောတယ်ပူဇနီယောဘဟုတုတော်စာပေမြဲမြဲသိတတ်တဲ့ပုဂ္ဂိုလ်ဟာပူဇော်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့
ဒါကြောင့်မို့ပူဇော်တိုင်းတဲ့ပုဂ္ဂိုလ်ဖြစ်လို့ပူဇော်ကြတာနော်။တာမအားဖြင့်မဟုတ်ပူဇော်တိုင်းလို့ပူဇော်တာလို့ဆိုလို့ဘာတွေကိုပူဇော်တာတော့ဆိုရသော်ပြရဲ့ဆုံးမတရားတော်ဒီရှင်နေမှာတိရှိအတိပညာအားဖြင့်မိမိရဲ့ရှင်နေမှာရောက်နေတဲ့ကျင့်သုံးနေတဲ့ထိုတရားတွေပြန်ပြောင်းပွားအောင်ပို့ချပေးတယ်ဟောပြောပေးတယ်ဆို အဲ့ဒီခေါင်းကြီးချင်းနေရပူဇော်လိုက်တယ်ပူဇော်လိုက်လို့ဝိဇာဒကုဏပူဇာငွေနေ့အမတ်တရားမှာဂုံပြုပူဇော်တဲ့အနေနဲ့ဒီကနေ့တပည့်တန်ဃာတွေတရားကြော်လာရောက်ပြီးတော့ပူဇော်ကြတယ်ပေါ့နော်အဲ့တော့ဒီလိုပုဂ္ဂိုလ်တူပေါ်လာတယ်ဆိုလို့ရှင် သူစီကပညာတွေမျှဝေရရှိသွားတဲ့ပုဂ္ဂိုလ်တွေပေါ်ထွန်းလာတာပဲအဲ့ဒီပေါ်ထွန်းလာခြင်းအပြင်တဆင်ပြီးတဆင်ပြန်ပွားသွားကြတယ်လောကလူသားတွေဟာအသိပညာမရှိဘူးဆိုရင်သိတယ်ဆိုတာမဖြစ်ဘူးမြင်တယ်ဆိုတာမဖြစ်ဘူးပညာဆိုတာသိတာနဲ့မြင်တာနှစ်ခုကိုပညာလို့ခေါ်တယ်ယထာဘူတညာနာထဒနာသိတာလည်းပညာပဲမြင်တာလည်းပညာပဲ တိရဲဆိုတာပညာရဲ့အမှတ်လက္ခဏာကိုပြောတာမြင်တယ်ဆိုတဲ့သူပညာရဲ့အစွမ်းကြီးကိုပြောတာเนาะဒီနှစ်ခုကိုအကြောင်းပြုပြီးတော့အတိအမြင်လို့သူတို့သုံးတယ်ယထာဘူတညာနာဒသနာဆိုတဲ့စကားလုံးညာနာကတိချင်းတဲ့ဒသနာကမြင်ခြင်းလို့အတိပညာကိမဲ့သွားလို့ရှိရင်ကတော့လောကကြီးကိုမှန်ကန်တဲ့လမ်းကြောင်းကိုညွှန်ကြားနိုင်မှာမဟုတ်ဘူး ယသဗျာရဲ့အဆုံးအမတရားတော်တွေကိုသိရှိပြီးယသဗျာစီကရတဲ့နိလန်းနေနဲ့မိမိကိုယ်တိုင်လိုက်နာကျင့်သုံးခြင်းတခြားပုဂ္ဂိုလ်တွေကိုမှန်ကန်တဲ့လမ်းကိုညွှန်ပြနိုင်မှာဖြစ်တယ်ဘဝခရီးဝယ်လမ်းနဲ့တည်းရှိနေတယ်လမ်းမှားသွားလို့ရှင်ကိုလိုချင်တဲ့စခန်းမရောက်ဖဲနဲ့ဒုက္ခတွေရောက်တတ်တယ်ဟုတ်ဘယ်သူပဲဖြစ်ဖြစ်လမ်းခရီးကိုလျှောက်လမ်းပြီဆိုရင်မှားရင်လို့နောက်ပြန်ကြောက်ဖို့
အမမတိခြင်းနဲ့တွေ့တာမှုဆိုတာတွေပေါ်မှာအဆုံးသတ်သွားတယ်။တန်တရားတွေမှာတဝဲလဲလဲပြီးတော့ဘဝတဏှာလို့ခေါ်တယ်ဘဝကိုတွေ့တာနေတဲ့အနေထားမျိုးမှာပဲအဆုံးသတ်ပြီးတော့ရှုံးထွက်နိုင်စွာမရှိတော့ဘဲနဲ့တန်တရားရဲ့ဒုက္ခတွေကိုလဲဆင်းပြီးတော့ခံရရမယ်အနေထားမျိုးရောက်သွားမယ်အဲ့လမ်းကရှောက်လိုက်လို့ရှိ ပညာရှိသူတော်ကောင်းတွေညွှန်ပြတဲ့လမ်းကြောင်းကရှောက်လိုက်ရင်ကတော့ဝိစာဝိမု ക്തി လို့ခေါ်တယ်။သိပြီးတော့လွတ်မြောက်သွားတယ်လား။တန်တရားတွေကလွတ်မြောက်သွားတယ်လား။အနောင်ဖွဲ့တွေအလုံးကနေလွတ်မြောက်သွားတယ်။အသိပညာတွေနဲ့လွတ်မြောက်ပြီးချမ်းသာတွေကရသွားတယ်လား။အဲ့ဒီလမ်းနှစ်လမ်းကိုကြည့်ကြည့်အောင်။ လမ်းကြောင်းကြီးနှစ်ခုမှာဒီတလန်းစလိုက်တာနဲ့တစ်ဆင့်ပြီးတစ်ဆင့်တလန်းပြီးတလန်းအဲ့ဒီပတ်လန်းရောက်သွားတာတယ်အဲ့တော့ပထမလမ်းကဘာရောလို့ဆိုဘဝစလာပြီဆိုရင်မင်္ဂလာတုတ်တံမှာမြတ်စွာဘုရားတတိပေးထားရှိတယ်လေမင်းလူဘဝရလာပြီဆိုလို့ရှိရင် ပါပြောလိုက်လေအသေဝနာစဘာလနာပဏိတန်နေစသေဝနာဆိုနှစ်ပိုင်းခွဲဟောတာเนาะလူဘဝရောက်ပြီဆိုရင်အသိပညာကင်းမဲ့တဲ့လူနဲ့သွားလွယ်မတွဲမိနဲ့တဲ့သူ့ကိုသွားဆရာမတင်မိစေနဲ့အသေဝနာစဘာလနာဘာလဆိုရင်အသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်နဲ့မတွဲမိစေနဲ့တွဲမိပြီဆိုရင်မင်းသွားပြီ ပဏိတန်နေသသေဝနာပညာရှိတဲ့ပုဂ္ဂိုလ်နဲ့လက်တွဲရမယ်အဲ့ဒါမှလမ်းကြောင်းမှတ်မယ်လို့မင်္ဂလာတုတ်စဖွင့်ဖွင့်ခြင်းမြတ်စွာဘုရားဒါပြောအရေးကြီးတာเนาะမင်္ဂလာတုတ်စဖွင့်လိုက်ကြတဲ့ဒါအစဒါအခြေခံကြဆုံးပဲအခုလမ်းနဲ့တွဲဆိုတဲ့နေရာမှာလည်းပဲအဲ့ဒါပဲဘာလဥဆောင်တဲ့လမ်းလာပဏိတဥဆောင်တဲ့လမ်းလာဒီလမ်းနှစ်လမ်းပဲเนาะအေး လမ်းမှာသွားဖို့ရတာဒီဟာအရေးကြီးဆုံးဖြစ်လို့မြတ်စွာဘုရားဟောတယ်အတ္တပုရိသတန်တေဝရတဲ့အတ္တပုရိသဆိုတာစိတ်ကောင်းနှလုံးကောင်းအကျင့်ကောင်းစသည့်ကင်းမဲ့တဲ့မသူတော်ပုဂ္ဂိုလ်မျိုးအတ္တပုရိသလို့ခေါ်တယ်သူတော်ကောင်းမဟုတ်ဘူး တော်လည်းမတော်ဘူးကောင်းလည်းမကောင်းဘူးပေါ့နော်မကောင်းတဲ့အတွေးတွေမကောင်းတဲ့အပြောတွေမကောင်းတဲ့လူရည်တွေနဲ့ဒုစရိုက်လုပ်ငန်းကိုလုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးအတ္တပုရိသအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုအတ္တပုရိသတန်တေဝတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသွားပြီးဆရာတင်ပြီးတော့စီကပ်မိပြီ ဒါလမ်းအစပဲเนาะသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့စီကပ်လိုက်ပြီးဆိုလို့ရှိရင်ဘာဖြစ်လာတော့အတ္တဓမ္မတဝနာတဲ့သူပြောတဲ့မမှန်မကန်တရားစကားတွေသူ့ရဲ့မမှန်မကန်အဆုံးအမတွေကိုကြားရပြီအဲ့တော့မကောင်းတဲ့လူနဲ့တွေ့ရင်မကောင်းတာကြားရမယ်ဒါပဲဆိုလိုတာเนาะ ဒါတခြားသောရှာနေကြမှာမဟုတ်ဘူးအကြီးကိုအိမ်မှာလည်းရှိရင်ရှိမယ်ကိုယ့်ဘဝဝန်းကျင်မှာလည်းရှိတယ်ရှိတယ်သူတော်ကောင်းမဟုတ်ဘူးဆိုတာတွေးတာကိုကလည်းဟိုမကောင်းတာတွေတွေးတတ်တယ်မကောင်းတာတွေပြောတတ်တယ်မကောင်းတဲ့ဘက်တွန်းတတ်တယ်အကောင်းကိုကောင်းတဲ့ဘက်ကိုရောက်စေတာတခုမှမရှိဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုအတ္တပုရိသလို့ခေါ်တယ် အတ္တပုရိသနဲ့တွဲပြီးဆိုရင်ဘာကြားရမလို့ဘာသင်ရမလို့ဆိုရင်သူစီကမကောင်းနဲ့မမှန်မကန်နဲ့တရားတွေပဲသင်ရမှာဖြစ်တယ်။မမှန်မကန်နဲ့တရားဆိုတာဒီကနေ့ခင်မှာအများကြီးပဲရှိတယ်နော်။လမ်းလွဲသွားစေတတ်တဲ့ဟာတွေရှိတယ်။ဥပမာလောကမှာဘုရားဆိုတာတဆူတည်းရှိတယ်လို့ပြောကြတယ်။ဘုရားဟာကောင်းကင်ဘုံမှာတို့မှန်ကန်မှုမရှိတဲ့ အကြောင်းအရာတွေနဲ့ဟောပြောပြီးမှန်ကန်မှုမရှိတဲ့လမ်းကြောင်းတွေကိုပြောဟောနေတာမှန်တယ်ဗျအတ္တဓမ္မပဲသူ
เลยจังด้วยเนี่ยยิบุโสรู้สิก็ยังดูกรีบอกยาวเดพยาธิเขงโอ้ด่าไล่รู้สิเนี่ยเว้ก็ยังดูกรีบอกยาวเดสัตว์เพี้ยมันมันมันกันเนี่ยเดียร์ดีกูจ่ายมาเพี้ยเด้อมันมันมันกันเนี่ยที่อสูรไม่ดีเบี้ยวสูรดีกูน่าท้องอะไรเพี้ยเดอะไรดีบอกมามันมันมันกันมือดีจ้าวีดอมันมันมันกันมือดีน่าท้องเดียร์ มันมันกันเนี่ยปกุเนี่ยปองเต็นไรลูกมันมันมันกันเนี่ยสมาสการีแล้วเนี่ยนี่เปลี่ยวไรท่าจ้าเลยอาวิสุเนี่ยแล้วเนี่ยเลือดทวารีดูฮอบีอัตตาธรรมตวนาสุเรมันมันมันกันเนี่ยตุรมโหตุโยมารุเยติยาสกาโกจันนาเลยอาวิสุพระเพลารุสุอัตตาดียาปริบุรีดี การกันยิ่งเจ้าสุรามิสิบาวูจำลองโลกาสุรามิสิบาวูเนาะยงจิมูรีเกเมล่ะยงจิมูรีเกเมล่ะเอ้ยลูกยงจิมูรีเกเมตัวเนี่ยอากุดูดิอาริพิปอลาอัตตาดิยาสุราตัดหาสุราก็ที่เกิดเสมาเนี่ยมันยังกูตีเด ปกุมยังยังอดีตยังกูยงจีระตระกันเดียสิเลยกุดกันสุราสิเลยเอาดูกันสิราสิเลยกุดกันเอาดูกันยังจูสุราสิเลยแล้วก็ลุรีฮะกันเดียอาลีอุจับชิจาระชิดเดสุดที่มันกันเนี่ยยงจีเจ็บเกเมตัวไปหรอกยงจีเจ็บเกเมเรปกุบว่ามีวิญญาณตัวเนี่ย หลังจากนั้นคุณไปดูหน่วยตอนนั้นเนาะตัวก็มาเอาเด็กพวกกูเนี่ยป้องได้หลายท่านเนี่ยที่ใหญ่เนี่ยมาดูรอดียานายาบีมาดูรอดียานาเลียร์อะไรเนี่ยที่ใหญ่เนี่ยเชียงจีมูรีเปียสีตัวเชียงจีมูรีเปียสีตัวเชียงจีมูรีเปียสีตัวเลยครับว่าเพื่อนเราสุมันมันกันนั่งลงด้วยน่าเลยใส่เทมาไม่อยู่ท่าเลยมาเอาท่าเลยไม่อยู่ท่าเลย ตัวว่าสุราลูชมาจุดฮะเนาะมูโจปีเดตัวว่าพยายามตะเขียนพันธุ์สิบีร่างอารุสาวพันธุ์สิบีร่างสาเกิดสามสิบสุดอ่ะอดุยมิวริกาสะมันมันกันเนี่ยจะก้าวสุระตัวว่าเรื่องกูจะเอาใครมิลุกูจะเอาใครมิลุกชิราจูตัวอะไรมาเรื่อยให้วบอะไรไหมอดีตอะไรสัก แต่เลยมันไม่มากันเนี่ยจ้าอดีตนั่นเราโอ้โหมาบ่าวจ้าเนี่ยจ้าจูนี่เราเรียกว่าอะไรเช่นนั้นเอ๊ะจ้าเราตั้งขันเราเรียกว่าไปเลยปูสู้ตัวเราบ่เอ้ยลูกมันมันมากันเนี่ยเบี้ยวสูรีนัดเอาไงมันมันมากันเนี่ยเลวยดีลมีกงดัดเด็บบ่เอ้ยเราบอกเรื่องอะไรเรื่องมาโก้ทำยังวะสินิดัดเด็บเนาะสินิดัดเด็บที่ สิบวันชาราเวเยจีเรลูกเบียวเรลูกก็เบียวเดี๋ยวสิบวันเราไม่ใช่อาบุลูกเบียวเรปกว่าเบียวนวลนุ่นเนี่ยท่านเลยเยจีเรลูกเบียวเรลูกอาศัยเดี๋ยวเจ้าอุซานาจะเราเก่าเนี่ยเบียวนี่จะเบียวแต่แกเราเจ้าอุซานาเราเบียชีรมันนวลนุ่นเนี่ยท่านเราเบียมชีวะตัวโตนุ่นเนี่ยเนาะนวลกันเลยด้วยด้วยฉันเฮียเรลูกทะเลาะไปท่าน เจนารียาทายกูจิมิยูเนบอเอร์โรสโลราก้าที่มัมมามากันเบียวสูเรสการีฮะโลกามาไม่ทำมันยาลมยาเอร่าเรกูจานายาเดคาเจโรมัมมามากันสิดีเรมามัมมามากันไม่อยู่นั่งลงด้วยมือดีกูอายุนิดอมเนติการาลูกคอร์มาเดมเดนนั่งลงด้วยเนี่ยเนี่ย เอริมันเต็มเด่นนั่นลงตัวเนี่ยนี่พี่บอกเลยบาปเพลาร้องเสียแต่ที่เกมแม่หมูอดีตเป็นยาเกมแม่หมูสว่าเสด็จเพลาแล้วลงตัวมาเลยจานเนี่ยอามันยาวออกมาแต่ที่สี่เจนอามันยาวกูตีเจนสุดเลยอดีตเป็นยาเกมแม่ตัวเจนสุดที่นักูละแต่ที่เกณฑ์นั้นเนี่ยเป็นยาเล็กเกินตัวเราไปที่นักูอับเชบอกนะเออแต่ที่ยาเกมแม่เจนเนี่ยอดีตยังเกมแม่เจนผัวยาวตัว
အဲ့လိုရောက်သွားတဲ့ပုဂ္ဂိုလ်အတွက်မှာဘာဖြစ်လာပြန်တော့ဆိုကျင့်စဉ်တစ်ခုအနေနဲ့ပြောရမယ်ဆိုရင်ကိုယ့်ကိုယ်ကိုထိညာတိညာတဲ့အကျင့်ဆိုရှိတယ်။နော်။ယစီကမြင်တဲ့အာယုံမှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်နာကကြားတဲ့အတ္တမောမှာဒေါသမဖြစ်အောင်လောဘမဖြစ်အောင်အိန္ဒြေ၆ပါးထင်ရှားလာတဲ့အာယုံအနေနဲ့ပတ်သက်လာပြီးတော့ လောဘဒေါသမဖြစ်အောင်ထိန်းနာကိုအိန္ဒြေယတံဝရလို့ခေါ်တယ်ခေါ်နာလို့တတိကင်းမဲ့သွားပြီစဉ္ညေတို့နေရာကင်းမဲ့သွားပြီဆိုတဲ့ပုဂ္ဂိုလ်တရားဟာမျက်စိနဲ့ဖွင့်ပြီးတော့လွတ်ထလိုက်တာပဲနားလည်းလွတ်ထလိုက်တာအကုန်လုံးမြင်မြင်သမျှအာယုန်တွေပေါ်မှာအကုသိုလ်တွေကတလဟောဖြစ်တယ်ကြားတဲ့အာယုန်ပေါ်မှာလည်းပဲအကုသိုလ်တွေကတလက်ဆက်ဖြစ် မြင်တဲ့အာယုံပေါ်မှာလည်းအကုသိုလ်တွေကြားတဲ့အာယုံပေါ်မှာလည်းအကုသိုလ်တွေအနံ့ရတဲ့အာယုံပေါ်မှာလျှာနဲ့လျှာရတဲ့အာယုံပေါ်မှာကိုယ်ကာယနဲ့ထိတွေ့ရတဲ့အာယုံပေါ်မှာစိတ်တဲနဲ့စိတ်ကူးကြံစေရတဲ့အာယုန်တွေပေါ်မှာလောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်နဲ့လူဆိုတာဘဝမှာဆက်သွယ်နေတာနေစဉ်ဘာတွေလုပ်နေတော့စဉ်းစားကြည့်လိုက်လေမျက်စိကမြင်တဲ့ပုံမှာစဉ်းစားတာရှိမယ် နာကကြားတဲ့အတန်ပေါ်မှာစဉ်းစားတာရှိတယ်။နှာခေါင်းနဲ့အနံ့ရရင်စဉ်းစားမယ်။လျှာနဲ့ရတာပိုးစဉ်းစားကြတယ်ပေါ့။ပိုးစဉ်းစားကြတယ်။ဒါမို့လို့ရံကုန်တို့ပါလို့ဆိုလို့ရှိရင်စားတော့ဆိုင်တွေကိုပြိတ်နေတယ်နော်။တော့ကိုယ်ကရအထီးတွင်းနဲ့လည်းပတ်သက်ပြီးတော့စဉ်းစားကြ။စိတ်ကူးကြံစီပြီးတော့လည်းလူတွေဟာစဉ်းစားကြဗျာ။အဲ့တော့ဓာရီဟာ မထိမ့်သိမ့်မှုဆိုလို့ရှိရင်စဉ်းစားကြည့်ပေါ့အာယုန်နေဒုဗဝနေစဉ်မှာရှင်းတန်းနေတဲ့အချိန်မှာမထိမ့်မှုဆိုလို့ရှိရင်မျက်စိကလည်းကိလေသာတွေဖြစ်မယ်အာဟုသူတွေဖြစ်မယ်နာကလည်းပဲအာဟုသူတွေဝင်လာမယ်နှာခေါင်းကလည်းအာဟုသူတွေဝင်လာမယ်ဆိုတနေ့တာကလပ်ပါလို့ဒွါရ၆ပေါက်ကအာယုန်၆ပေါက်ကိုအကြောင်းပြုပြီးတော့ထိမ့်သိမ့်မှုကင်းမဲ့နေတဲ့ပုဂ္ဂိုလ်တယောက်ဟာအာဟုသူတွေကနေစဉ
ကောင်းတာတွေလုပ်ပြီးကြီးပွားနေကြတဲ့လူတွေရှိတယ်ပေါ့။ကံကံကြီးကျိုးမယုံကြည်ဘူးလို့ညင်းမဲ့တဲ့အတွေ့တွေးလိုက်ရင်မိစ္ဆာဒိဋ္ဌိဆိုတာဖြစ်လာ။ဒါလည်းဒုစရိုက်ဖြစ်သွားပြန်။မနောဒုစရိုက်ဆိုတာဒီထဲမှာဖြစ်သွား။အဲ့တော့ဒုစရိုက်ဆိုတာအလွယ်လေးဖြစ်နေတာနော်။လူတွေကလူဆိုးသူဆိုးဒုစရိုက်တမားဆိုတာလူဆိုးသူဆိုးမှာဒုစရိုက်လို့ထင်တာ။မဟုတ်ဘူး။ လူကောင်းသူကောင်းတွေထဲမှာလည်းဒုစရိုက်တွေပြည့်ဒုစရိုက်ဆိုဖြစ်သွားဖြစ်နိုင်။ကံကံကြီးအကျိုးကိုမယုံကြည်တဲ့အမြင်တစ်ခုပေါ်လာတာနဲ့မိစ္ဆာဒိဋ္ဌိဖြစ်သွားပြီလေ။တမလောကဆိုတာမရှိပါဘူးလို့တွေးလိုက်ရင်ကိုဒုစရိုက်ဖြစ်သွား။အဲ့တော့မိစ္ဆာဒိဋ္ဌိဆိုတဲ့မနောဒုစရိုက်ထဲမှာပါတာလေ။ကိုယ်နဲ့မတည့်တဲ့လူတယောက်ဟာဒီလူဒုက္ခရောက်သွားရင်ကောင်းမှာပဲလို့တွေးလိုက်တာဒီပ
ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ရှင်အနန္ဒာတို့ရှောက်သွားတဲ့လမ်းလေးကိုကြည့်ရအောင်နော်ရှင်ကွန်တင်ညာတို့ရှင်သာရိပုတ္တရာအကြောင်းပြောမယ်ဆိုရင်ကြည့်ရှင်သာရိပုတ္တရာတို့ဟာလူဘဝတွေပဲတန်ဝေကရပြီးတော့တရားရှာဖို့အတွက်ပြပိုက်ဖို့သွားကြတယ်သူတို့ဟာ လူလောကကိုဆုံးခွာပြီးတော့သွားကြတယ်ဆုံးခွာပြီးတော့ပြပိုက်ဝုန်နေတော်လည်းပဲဒီမင်္ဂလနဲ့လမ်းကြောင်းမို့မရောက်နိုင်ဘူးတော့နဲ့ပိစဝဲကြီးငါးပါးတဲ့ကအရှင်အတ္တစီနဲ့တွေ့လိုက်တဲ့အခါကျတော့မှာတပ္ပုရိတသံသေးဝါဆိုတဲ့တကယ်သူတော်ကောင်းအစ်စင်နဲ့တွေ့လိုက်ရတယ်တွေ့နေရတဲ့အခါကျတော့ဒီရှင်သာရိပုတ္တရာအလောင်းဥပဋိဒ္ဒပြပိုက်ဟာနော် သူသွားခြင်းနဲ့သူရောက်ခြင်းတာရောက်ခြင်းမှကောင်းမှန်းသိတယ်ဒါပေမဲ့လမ်းမသိဘူးအဲဒီကိုသွားဖို့မသိဘူးเนาะမသိရနိဗ္ဗာန်ဆိုတာကိုကြားဘူးတယ်သို့တော့ဘယ်လမ်းသွားမှမသိဘူးရှင်အတ္တစီနဲ့တွေ့လိုက်တဲ့အခါမှာသစ္စာလေးပါးကိုတို့ချုပ်ရှင်းပြလိုက်တယ်ရှင်အတ္တစီနဲ့ဆုံးမိခြင်းကိုတပ္ပုရိသတံတိဝါသူတော်ကောင်းနဲ့တွေ့ဆုံခြင်းပေါင်းသိခြင်းတို့ဒီလိုအဓိပ္ပာယ်ရတယ်အဲဒီလိုတ
ตุสไรเตียรี่เป็นอะไรปกติอ่ะบาปเจ้าด้วยแต่ที่ประธานเตียรี่เลวะตุยเนี่ยนั่นลงเนี่ยมาอายุนี้เนี่ยปัจจัยลาลุสิกายวิรณาสิทธาธรรมาลุสิที่ตัววารีอะไรเนี่ยปัจจัยบีโอแต่ที่ท่านจะลาเรอดีปัญญาเรียลาโรแต่ที่ประธานเตียรี่ลัญญาโมยาวลาเรลัญญาโมยาวลาที่ด้วยจ้ะ ตรีพันธ์เดียสุรานิวันตัวเรื่องลัญญาวิหารตะคุรีดอลลัญญาวิเปรย์ยาสับยาหอดาเรเอกายโนยังไม่คุยเมฆหอดดันนาวิโตทียาต่อกับปรีดีวันนั้นธรรมะเด็กมายาคิดได้ยังเจริญเส้นเจียบีรตัวบุตรสิบชูเส้นบุตรหอดาตะคุรีดอลลัมเอตรีพันธ์ลัญญาวันตัวต่อกับปรีดีวันนั้นธรรมะเด็กมายา โลกาลูรีสุยยาราลูมัวราลูทาริชงยิงดอมัวตะคูรีดอลลัญญาเมตุคาดอมนาตานาอาทิงมายาโกเซียเจนสิเซียเจนิชงยิงดอมัวยาเลตะคูรีดอลลัญญาเมยายาตาที่กมายาเนบันลัญญาญิโอด้วยบุสุราเลเวตะคูรีดอลลัญญาเมเนบันนาตาเตสิกริยายาเนบันโกติชิบุสุราเลตะคูเรลัญญาเมโอเชนดาริบุตระอัลลอฮ์ เล่นเล่นเมียเมียไม่ใช่อันตรายเสียที่อันนั่นอะไรอะไรเนี่ยที่ลัญญาโมชอบวิธาพิเศษตัวเลยเนาะที่ลัญญาโมชอบตัวเอเรลูชอบเลยปีเด็กแต่ที่เรื่องเดียร์ลัญญาโมชอบเลยเด็กกามาบาลีพิลลารู้ตัวอดีตเนี่ยฮะเราที่เอาเพื่อนพิลลารู้ตัวโพสเองคนละบ้าเช่นเนี่ยนั่นเราเนี่ยมาดูเด็กเพื่อนพิลลาเกเรแต่ที่ตามโพสเอง เช่นเนี่ยพี่ธรรมวิจัยเดียร์มาเรียกว่าสิ่งนี้ต้องได้ในเนี่ยปัญญาวิริยะปะกาวนาเรียกว่าเพศชาติพี่เดียร์วิริยะกาวนาเรียกว่าโจซาอาโตมุสุเรวิริยะเรียกพี่ละเดียร์มาเนี่ยปัตติวิจินะนิชัยเดียร์ปิติเรียกพี่ละเลยสิ่งนั้นเราเอเชียมุสุเรปัตติสิ่งที่เนี่ยมุสุเรตมาดีอาลุนตันยิตมียาเรศสาวยันนัยเนี่ยสุเรอุเบคาลุสุเร ที่อดีตยันเดียพูดมีอยู่ด้วยที่คนนั้นด้วยด้วยสองอาริฮะดูยังไงมาพิจารณาเกเรแต่ยันน่าไล่ท่านเนี่ยที่เส้นเอกยาวตาบีผู้เส้นคนนั้นมาเย็นเนี่ยมาบวมยาบีดับเสียตัวเลยครับว่าพี่เลยเวสาวิโมดีเนาะเสียดสิเนี่ยด้วยเลยใช่ไหมตอนนั้นมาเส้นยาวตาบีอะไรฮะนี่จะเส้นโจซาอัตโตไลท์ฮะกู เราส่งเจอเราเช่นใดบ้างว่าวิสาวิโมทีอามันเดียกูมีในเนี่ยวิปัตนาญาวิปัตนาญาก็ตัววัดยาดีกูเสพมังกูดีมีอ๋อตีเรดีญาเนี่ยเช่นจันโจกูอัตโตไลเดียข้ามาเสียเนี่ยก็เจดามูรีมูนีมูรีฮะโยบาตัวบีน่าส่งเจดาเจียสุรามามาบิชิโรกู เด็กหาเรียรีพอมาเช็ดเช็ดมองยิ่งกินยิ่งตัวเลยเด็กหาลูกเบิกขันยันสุดเลยเส้นยาวตัวบีสุรานี่แต่เส้นนี้แต่เส้นแต่เส้นนี้แต่เส้นเด็ดตัวอะไรท่าเราสมาเส้นอันตรีเดียร์นายยังไงอามามีเงินเนี่ยตั้งแต่ยาเกินเงินอามามีเงินเนี่ยไม่ใช่ได้ที่ตั้งแต่ยาเช็ดเช็ดสุดเลยวิสิกิสาที่นี่คือเพศชายเป็นไหนบี อามาเมียนเนี่ยตั้งแต่ยาเกินเงินสุดเลยเส้นกูยาวตัวเลยอะไรอันนี้เดี๋ยวเท่าไรเดี๋ยวข้ามาแต่กระนั้นเส้นยาวเลยกามาระงานเนี่ยยามาระรีลูกว่าเกินตัวเลยนาการเส้นยาวตัวบีเราสมาคิดเลยนะอาตัวรีลูกว่าเกินบีลูกว่าเส้นเนี่ยวิจารณ์สุดเลยรัดเป็นยังกูยาบี ถ้าวิจารณ์ยังพิบอลอะไรรัดโฟสุเรวิโมดีกูเลยยังมอบอยู่ตัวรับเสด็จบ่ถ้าเช่นใดบูดระตัวเรื่องลัญญาวะที่ลัญญาวไม่เสด็จเช่นนั้นรู้ตัวเรื่องลัญญาวะเลยที่ลัญญาวไม่เช่นมองกันนู้ตัวเรื่องลัญญาวะเลยที่ลัญญาวไม่เอริลัญญาวะยาวตัวลูกจะขันเป้าตัวเรื่องบุกุเรื่องบุกุเรื่องฮะน่าสงวิวิจารวิโมดีมาลังสงญาเลย เจ้ามาอยู่วิดาค่ะอะไรลัญญาโมมาเช่าในรูเมชิดีเร่
ဘုရားရှင်ဘုရားပြီးလို့ခုနှစ်ဘုရားပြည့်တာနဲ့တပြိုင်နက်ဒီလမ်းကြောင်းပေါ်ရောက်နေပြီသူကနောက်ဆုံးဒီစခန်းရောက်မှာခုချိန်မှာတော့နေမနာရတိနတ်ပြည့်မှာရှိနေတော့မယ်เจ้าနဂါကြီးအနာရဖိန်ကလည်းပဲဒီလမ်းကြောင်းပေါ်ရောက်သွားပြီသို့တော်ဝိဘုဒ္ဓရောက်ဖို့အတွက်အချိန်အနည်းငယ်ကြီးပါဦးမယ်ခုနှစ်ဘုရားအတွက်မှာသူဒီလမ်းကြောင်းပေါ်ရောက်သွားမှာပဲဖြစ်တယ်နောက်ဆုံးဒီပန်းနိုင်ကိုရ